Jeduro Shim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita the Mayungji Bode Sachao Ye Satala Chauseta Kundenai Hotya Sumaro Muato Bari Dinya Ne Sujaya Parisa the Mupa Tiaro ကြည့်ကြရအောင်ယူပြီးကာရမှာခွင့်ရတဲ့ဇဝိုင်းနဲ့ပြရတဲ့ခါဒီကာရမကြီးကကိုယ့်ကိုယ်ကြည့်ပြီးတဲ့ကာလနားလည်ရှိရမယ်ဆိုတော့မှဒီတိုင်းကြီးကပြတာကာရမကြီးကပရိသတ်ဘုရားကပြရမပါခဲ့တော့ပြောတာနေရတယ်ကိုယ်သင်္ကေတကမမြင်မှရှိုးလို့နဲ့ပြန်ပြတော့မရသေးတဲ့ပုဂ္ဂိုလ်ပြောတာပေါ့ ရသေးတဲ့ပုဂ္ဂိုလ်များကလည်းပြန်ပြီးကရမန်ကျွမ်းလည်းပြန်ယူကြဒီတဲ့အလိုထားလည်းပြန်ယူပြီးကြလာဟိုလင်းငါရဲ့တိုင်တိုင်ကြာကိုနားလည်းမပြဘူးအဲ့လိုပြလိုက်တဲ့ခါကျတော့မှဩတို့မှာချိန်ထားတဲ့ဒီပြိဿရမှုပါတပြဘယ်လိုကြီးမြတ်ပါလိမ့်မတော်လို့မဲတဲ့ခါကျတော့ကိုเจ้าကိုတိပြီးကြလာ ကိုယ်တို့ကလည်းဘုံကိုယ်တိပြီးကြလာကိုယ်တို့ကဖြတ်ပုံကိုကိုကျင့်နေတဲ့စိတ်ပေါ်လာလိမ့်မယ်။ဒါကြောင့်ဘုန်းကြီးဓမ္မတွေကဗျာရည်ပြီးကြလာသူတရားထွင်ရုပ်ကဒီဘုံစံလေးလို့ပြီးကြလာထားတာလက်ပြလို့ပါပဲ။ဒါကမရောက်အညီညွတ်ကမရှိကြဘူး။ဗျာဘုန်းကြီးကဗျာဝေယခွင့်ရေးကတော့ဒီဘုံစံလေးတွေရှိနေပြီ။ဒါကဓမ္မတွေက ဒီဘုံစံလည်းကြည့်ကိုယ်ဘုံစံလည်းတစ်ချက်ချင်းနေတော့ကိုရီယိုနေတယ်လို့သံဃာလည်းရတယ်နော်။ဂျာရမပြောတဲ့အတိုင်းဂျာလန်းကိုလို့လို့လို့ရှင်းရတယ်သံဃာမလဲပဲနဲ့ကိုဝိနာဝိဒိသသိမ့်လို့နိဗ္ဗာန်ကိုယ်ကြီးမျက်မှောက်ပြနိုင်လိမ့်မယ်ဆိုတာကိုလည်းသေချာမှတ်ရတယ်။ဒါကြောင့်ဘုန်းကြီးဓမ္မတွေနဲ့ပြန်ကြလို့ရှင်းရှင်းကိုပြကိုကပြကိုယူပြနိုင်ကြ။ ယူတဲ့အခါမှာလည်းလူကိုယ်ဒီလိုမထိုင်မဲနဲ့ကိုယ်တန်းနဲ့ကိုထားပြီးတိုင်ရက်ရှိချနိုင်အောင်ဒီလိုအသေးအံတန်းလေးနဲ့ထိုင်ကြလို့ရှိရင်လေတယောက်တယောက်ဖယ်ပါဦးနည်းနည်းကျင်းလေးတယ်မြောင်းလေးတယ်အစရှိနေဆိုရမလို့တော့အဲ့ဒါထိုင်ုံတင်းကွာတန်းတန်းလေးကလည်းကိုယ်တန်းကိုထိုင်နောက်တန်းနဲ့မှန်လက်မနဲ့ဆယ်လောက်ခွာပြီးကြလားထိုင်လိုက်တာပေါ့ အဲဒီရှိကနေကိုယ်ကပြာကိုယ်ရှိကချမ်းနေတယ်။ချက်လေးကလေးကပြတာကိုလည်းကြည့်။ဒကာဓမ္မတွေကလည်းကိုယ်ပုံလေးလည်းကိုယ်ကြည့်လိုက်တဲ့ခါကျတော့အော်အတန်ရဖြီးကြီးကဒီလိုသွားနေတာပါလားဆိုတော့ပေါ်လာလိမ့်မယ်။ဒီလိုလေးသွားနေရလို့ရှင်ဒုက္ခဆက်သာလဲနေမှာပဲဆိုတော့ကကျေတော့သိမှာ။အဲဒီဒုက္ခဆက်ကိုလည်းယခုချိန် ရောင်းနေနားရလေရှိတုံးမှမပြတ်လို့ရှိရင်တရားသစ်တို့ဘယ်တော့မှပြတ်တော့ဘုရားပြောရချင်းကာလကိုလည်းခေါ်နိုင်တဲ့ပုဂ္ဂိုလ်လည်းတရားကျွေးချုံမှန်တော့ခင်ဗျားတို့လည်းထောင်းနိုင်တဲ့နားပါအောင်မှခင်ဗျားအဲ့ဒါကြောင့်ယခုချိန်ဒီချင်းဒါတွေကဓမ္မတွေအင်းငါတို့သံဃာလုံး ဒုက္ခပင်လေဝေးလာတာအဖြစ်ဒီကတော့ဖြင့်သတ္တရတော့မှာပဲဆိုပြီးကလာကိုညာနဲ့ကိုသိမ့်ဖို့ဘုညာပြပါလိမ့်မယ်အဲဒီလိုပြတဲ့ခါကျတော့မှဘုညာဓမ္မတွေကဟောဒီလိုသိရင်ဒီလိုဖြစ်တယ်ဆိုတာနိဗ္ဗာန်မဝေးပါလားဆိုတာလေဒီသဝိုင်းကြီးကပဲတောင်းခံနိုင်မယ်ဆိုတာကကျွတ်မှတ်ထားရမယ်ဒါကြောင့်ဓမ္မတွေ နဲ့ပြင်မှာပဲပြကြပါစို့နော်ဒီနေ့ရေးကြည့်တဲ့ချက်ကဘာပါလိမ့်လဲလို့မေးဖို့လိုလားဒီနေ့ရေးကြည့်တဲ့ချက်ကခန္ဓာကိုယ်သက်တမ်းကြည့်လိုက်တာပေါ့ဘယ်လိုထုတ်တဲ့စိတ်ပြင်မဲ့ကိုသွားပါလဲပြန်စိတ်တဲ့စိတ်မလာတော့သေးဆိုတော့ဘိရဓမ္မရဲ့သက်တမ်းဒီစိတ်ကလေးတစ်ခု ဖြစ်ပေါ်ပြီးနောက်စိတ်တစ်ခုဖြစ်ပေါ်မှုမရှိရင်တရားစစ်ဘယ်နဲ့ပေါ်ကြ။အဲဒါကြောင့်
နေပြန်သာသာပြီယနေ့ရေးကြည့်တဲ့အကြောင်းကိုယနေ့ဒီပိဋကလာယနေ့လုံနေရမှာအလုပ်ကိုလည်းယနေ့ခေါ်ရနိုင်မှာတကားကျွေးကဲဒါဖြင့်ဒကာဓမ္မလည်းဒီစိတ်ပိဋကလာတော့မှတ်ကြနားထောင်ကြမှန်ပါပါဘုရားရှင်ကိုယ်တော်မြတ်ကြီးကအကျဉ်းဆုံးများစွာမှာခဲ့ဘယ်လိုများမှာခဲ့တော့လို့မေးတဲ့အခါကျတော့တတော်ဘိက္ခုဘိက္ခုဝေရေယသံဃာနာကာရီယံဝအမာကာနုသာဝနီလို့ပါဠိတော်နဲ့ဆုံးမတယ်မှန်ပါပါအဓိပ္ပာယ်ကတော့ဘာပါဠိလုံးလို့မေးတဲ့အခါကျတော့တတိပညာနဲ့နေကြစီမှန်ပါပါအဓိပ္ပာယ်ကဘာပါဠိတတိပညာနဲ့နေကြပါတတိပညာနဲ့နေကြပါဆိုတာကိုလေးလေးစောစောကိုရမကြီးအကျဉ်းဆုံးများစွာမှားတယ်လို့မှတ်တယ်မှန်ပါပါဒါဖြင့်တတိပညာနဲ့တတိကပါတော်လို့မေးလို့ဖြင့်ဖြင့်နဲ့ခန္ဓာကိုယ်ပါဖြင့်နေတယ်ဆိုတာသတိထားရမယ်။မှန်ပါပါဘုရား။တပည့်ကြ။ကျပါပါဘုရား။ခန္ဓာကိုယ်ပါဖြင့်နေတယ်လို့ခန္ဓာကိုယ်ကပြောတိုင်းပြောတိုင်းသတိထားရမယ်တရားကျွေး။မှန်ပါပါ။ပညာကဘာလို့ရမှာတော်လို့မေးတဲ့အခါပညာကနောက်ကနေတိကကထူးထက်ချက်ချပေးရမယ်။မှန်ပါပါသတိကပေါ်တိုင်းပေါ်တိုင်းခန္ဓာကိုယ်ကဘယ်လိုပေါ်နေတယ်ဆိုတာသတိထားရမှန်ပါပါပညာကပေါ်နေတဲ့တရားလေးကဘယ်လိုပါလဲလဲဆိုပြီးကလာဆုံးဖြတ်ချက်ချမှန်ပါပါဒါပြန်ကဓမ္မတို့ပဋိစ္စပညာနဲ့ဆုံးဖြတ်ချက်ချမှန်ပါပါဘုရားခင်ကိုရမေကြီးကအချိန်ကောင်းများစွာသတိထားပြီးခန္ဓာဝဉာဏ်နဲ့ဆုံးဖြတ်ချက်ချပါကွာလို့ဆိုတဲ့အကြောင်းကိုရဟမတို့အချိန်ပေါင်းများစွာမှားတယ်မှန်ပါပါဘယ်လိုဘယ်လိုပါလဲပရိသဗေပညာနဲ့ဆုံးဖြတ်ခြင်းချာမှန်ပါပါရဟမတို့ဘယ်လိုပါလဲပရိသဗေပညာနဲ့ဆုံးဖြတ်ခြင်းချာမှန်ပါပါဩတတိသဗေပညာနဲ့ဆုံးဖြတ်ခြင်းမချတဲ့ပုဂ္ဂိုလ်များလည်းကြီးလို့လည်းကြီးမမသိဟိုလိုလည်းဟိုမမသိပြိုလိုလည်းပြိုမမသိပြဲလို့လည်းပြဲမမသိဆိုတာရဟမတို့အတူနေပြီးကြတာမသိသွားနေကြတာညာလုံးလို့ကိုရမေကြီးကမှားတော့မှုတယ်မှန်ပါပါဘေကွေရန်တို့တတော်သတိရှိပြီးသံဃာတော်ပညာရှင်ရင်နဲ့ပြည့်စုံကြကုန်ပြီဖြစ်ဝေရေရနေကြပါကွာလို့ဘုရားရှင်ကိုရမေကြီးကမှားတော့မှုမှန်ပါပါတတိသာပြီးပညာနဲ့ဆုံးပြည့်စေချပြီးနေကြပါကွာမှန်ပါပါကောင်းပြီဘုရားကဓမ္မတွေကပဋိသဗ္ဗပညာနဲ့ဆုံးဖြတ်ချက်ချရတာခန္ဓာကိုယ်ကြီးကခဏခဏသူကတတိမထားတဲ့ပုဂ္ဂိုလ်မသိရဘူးတတိထားတဲ့ပုဂ္ဂိုလ်ကြားလို့ရှိရင်ဖြင့်ဒေါရကြားကြားလို့ရှိရင်အခုခဏလေးကစိတ်တည်းနောက်ခဏကြားတော့စိတ်တည်းလို့ပါဘုရားခဏကြားတော့စိတ်တည်းလို့ပါတတိထားတဲ့ပုဂ္ဂိုလ်ကြားတော့ဩဒီစိတ်တွေဒီစိတ်တွေဒီလိုတန်းနေပါလားတရိပ်ချုပ်ပြီးမှတရိပ်ဖြစ်တာပါလားလို့ဆိုတာကကျေပေါ်လားပေါ်ပါဘူး။ပညာနဲ့ကြိုက်တဲ့ခါကျတော့ဩပထမစိတ်လေမခိုင်မြဲပါဘူး။ဒုတိယစိတ်လေမခိုင်မြဲပါဘူး။တတိယစိတ်လေမခိုင်မြဲပါဘူး။ဩဒါရီဟာဘာပါလိမ့်မလဲလို့အာရုံစစ်ဆေးကြည့်တော့မှမိမိသိနေတာလို့မှတ်လား။ဘယ်လိုမှတ်ကြ။မိမိမိသိနေတာရောမှတ်လိုက်ကြပါ။ဩဒါပြန်ဘုန်းကြီးတို့ဃာရမတွေမနေ့ကလည်းပြောခဲ့ပါလေကိုယ်သိကိုမြင်ဖို့ကိုသတိထားပညာနဲ့ဆုံးဖြတ်ချက်ချပါ။ကိုယ်သိကိုမြင်ဖို့ကိုဒါနည်းနည်းလေးဃာရမတို့ဘယ်တော့မှဒီလောက်ကိုခင်ဗျားတို့ကမလုပ်ဘူးတော့အနာကိုအိုးရရဥမမသိပြုတ်ပြနေလို့လေအဲ့ဒါသတိမထားဘူးသတိမထားပညာနဲ့မကြည့်မိတဲ့ခါကြတယ်ချင်းချင်းနဲ့ခန္ဓာကိုယ်ကြီးဟာဘာဖြစ်နေတယ်လို့ဆိုတာတကယ်ကြွသိပါဦးမလားမသိပါဘူးဒါကမသိဘူးမသိပါဘူးအဲ့ဒါမသိတော့ဘုန်းကြီးကပြောရတယ်ဓမ္မတို့မသိတာအဝိဇ္ဇာပဲမသိတာဘုန်းကြီးကမသိတာဝိညာဉ်ရဲ့ဆိုတာသိကြတော့သိတာပါဘုရား။ဩမသိတာဝိညာဉ်ဖြင့်အဝိညာဉ်ရှိတဲ့ပုဂ္ဂိုလ်ဟာလုံးချင်တာလို့ပြောချင်တာပြောလိုက်မယ်ဆိုတာလည်းသိကြတော့သိတာပါဘုရား။ဒါပြန်ဝိညာဉ်ဖြစ်စီရသင်္ခါရပဲလက်သိတာပါဘုရား။ဟုတ်တယ်ဗျာ။ဒါပြန်ဓမ္မရဲ့
ဝိဇ္ဇာပြည့်ရှင်သင်္ခါရနဲ့လဲသွားတော့ကိုတွတ်တော့မှာဩနာသေးမှာသွားလန်းဆုံးဩခဏကြောင့်ဩနာသေးတွေတို့ခဏခဏတွေးရပါလိမ့်မလုံးတော့မဲတဲ့အခါကြတော့မှာခန္ဓာကိုယ်ကြည့်ပြီးတတိဓာပြီးပညာနဲ့သုံးပြချက်မချလိုက်တာနဲ့အဝိဇ္ဇာဆိုတာမသိမှုမသိမှုကအုပ်ချုပ်သွားတာနဲ့တို့မှာဖြင့်တဲ့အဝိဇ္ဇာသိစရာသင်္ခါရဖြစ်ပြီးဇာတိတရာမရဏဆိုတဲ့ဘက်တို့ရောက်သွားတယ်မှန်ပါဗျာမရောက်ပါဘူးရောက်ပါဗျာဆိုရဲလို့ရောက်သွားတဲ့အခါဘာချွေနေရှိတော့ဒီလိုဆိုတဲ့ပဲရောက်သွားပါလိမ့်မယ်လို့တရားကျွန်မေးတော့မှာဩသတိဓာတ်ပညာနဲ့သုံးပြချက်မချလို့ဗျာမှန်ပါဗျာရှင်းရမယ်ရှင်းပါပါဘုရားအဲဘယ်လိုရောက်ပါလဲသတိဓာတ်ပညာနဲ့သုံးပြချက်မချလို့ဗျာသတိဓာတ်ပညာနဲ့သုံးပြချက်မချလိုက်တဲ့အတွက်ကျွတ်တော့ပါ့ဝိဇ္ဇာပစ္စယသင်္ခါရဆိုတာလာတော့မှန်ပါဗျာဓာတိဓာမရဏလေရောမှန်ပါဗျာဘယ်နဲ့ကြောင့်လာပါလိမ့်ဓမ္မတော့သင်္ခါရဒီနေ့ကသာပြီးခွင့်ပြုရမိပါတယ်ဓမ္မတွေသင်္ခါရဓမ္မတွေဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာကိုယ်တတိထားမှသူကပါဘယ်လိုပြမလဲဆိုတာတတိထားမှပညာနဲ့သုံးပြချက်ချမှဆိုတဲ့ဥစ္စာကိုအလုံးမလုံးခံစားတဲ့ပရိပညာလေးနဲ့ခန္ဓာကိုယ်ဥတည်ထားတယ်ရှင်းလားဘာနဲ့ဥတည်ထားပရိပညာလေးနဲ့ဥတည်ထားပရိယမလို့ရှိဘူးဟာပညာရဲ့ဆုံးရချက်ချနေမှာလို့ဆိုလို့ရှိရင်ပညာကဝိပညာကဝိညာဖြစ်နေတော့ဘုန်းကြီးတရားဓမ္မတွေအဝိညာကချုပ်ဝိညာကချုပ်တော့သင်္ခါရလာနေပြီလာနေတော့အကျိုးဖြစ်တဲ့ဇာတိကရမရဏရေတကယ်ကြွယ်လာပါဆုံးလို့လာသေးရဲ့လားမှန်ပါဗျာအင်းဘယ်နဲ့ကြောင့်တရားဓမ္မတွေနဲ့ဘုရားနာမည်တွေပြီးပြိတ္တိနေပြီးကျင်းသွားပါလိမ့်မလဲလို့သေချာစဉ်းစားတော့မှတတိထားပြီးခန္ဓာကိုယ်ပညာနဲ့သုံးပြချက်ချနေလို့ခရရမှန်ပါဗျာဘောကြဟုတ်ပါဗျာအင်းဘယ်လိုထားလို့ပါလဲဒါကြောင့်မရတာဒါကြောင့်ဘဒောဘိခေဘိခုဝိရိယသံသနာကာရောအယံဝမာဂာနုကာဝနီဆိုပြီးကြလားအချိန်မောင်းများစွာသုံးပြည့်စေချတယ်မှန်ပါပါဘုရားအချိန်မောင်းများစွာကုရမေကြီးဟောခဲ့မှန်ပါပါဘုရားဩဘယ်နဲ့ကြောင့်အချိန်မောင်းများစွာသုရရှိပင်မခံဟောပါလိမ့်မလို့ဆိုတော့ဟေးမင်းတို့သံဃာမှာတိဋ္ဌပညာနဲ့ကြည့်နေဝိဇ္ဇာချုပ်တော့ကွာမှန်ပါပါဘုရားဝိဇ္ဇာချုပ်လို့ခြင်းဖြင့်ဝိဇ္ဇာဥဒ္ဒဘာတိဆိုတဲ့ဥစ္စာပေါ်လာတော့ကွာဝိဇ္ဇာဉာဏ်ရတဲ့တွေ့တဲ့ဥပ္ပင်းနာတွေတေပေးတွေကနောက်မတွေ့တော့ဘူးခေဒါဖြင့်တရားဓမ္မတို့ဒီရေးသည်တတိထပညာနဲ့သုံးပြချက်ချတဲ့ရေးသည်တရားကျေအမတန်ကြီးတဲ့ရေးလို့မှတ်လိုက်စမ်းပါပါလိမ့်တရားကျေပြောစမ်းအင်းဘယ်ပေါ်မှာတတိထားရမှာပါလဲခန္ဓာပေါ်မှာတတိထားလိုက်နော်ပညာနဲ့ခန္ဓာပေါ်မှာပဲသုံးရတဲ့ချလိုက်အဲ့ဒီတော့တတိထားပြီခန္ဓာပေါ်တတိထားခန္ဓာပေါ်ပညာနဲ့သုံးရတဲ့ချလိုက်တဲ့ခြင်းကြတော့ခန္ဓာကတကယ်ကျွေးခန္ဓာကဘယ်လိုများတတိထားလိုက်တဲ့အခါပေါ်လာတယ်ဆိုလို့ရှိရင်ဥမာမဲ့သူပေါ်ရင်အရသပေးကြကလားဘယ်လိုပေါ်လာလဲရှိသလုံးတော့မေးတဲ့အခါကြရခြင်းရတာလင်းလည်းပေါ်လာနာတာလင်းနင်ရတာကဒုက္ခရတာလည်းဒုက္ခနာတာလည်းဒုက္ခနင်တော့ကြည့်ကြပြီရတာလည်းကြောက်သွားတဲ့ဒုက္ခလည်းပေါ်နာတာလည်းကြောက်သွားတဲ့ဒုက္ခဒါပြန်ခန္ဓာကိုယ်ထဲမှာဩရတာလည်းဒုက္ခကြောက်သွားတော့ဒုက္ခခန္ဓာကိုယ်ထဲမှာဒုက္ခဝေဒုက္ခဝေနာဒုက္ခဝေနာရှိပါလားရှိပါပါဘုရားဘောလားဘောလားရာဓာဒုက္ခဝေနာပျောက်သွားတာဒုက္ခဝေနာနာဒုက္ခဝေနာပျောက်သွားတာဒုက္ခဝေနာဟင်တို့တဲ့ဝေနာနှစ်ခုလက်နေပါလားတကယ်ကြောပါလေဝေနာနှစ်ခုလက်ဝေနာနှစ်ခုလက်ပြီးကြလားနေတော့မှာအင်းတို့ထင်မြင်ဖြင့်ဘုံဘက်ကုံဒီတိဋ္ဌပညာနဲ့ကြည့်တဲ့အတွက်
တို့ကငါမင်းမပဲငါယောက်ျားပဲလို့ထင်နေရောအခုခန္ဓာကပြရတာကဝေဒနာတစ်ခုနဲ့ဝေဒနာတစ်ခုချုပ်ပြီးဝေဒနာတစ်ခုဖြစ်နေတယ်ဆိုတဲ့အဓိပ္ပာယ်ခန္ဓာကပြောတကယ်ကျခန္ဓာကဝေဒနာတစ်ခုချုပ်ပြီးဝေဒနာတစ်ခုအစားထိုးတယ်လို့မပြောလားပြောပါဘူးအင်းယောက်ျားမင်းမလို့ပြောတာဝေဒနာတွေလဲနေနေလို့ပြောတာဩဒီတစ်လုံးနဲ့ဗေဒဂာဓမ္မတို့ယောက်ျားမင်းမပျောက်ခတ်ဝိညာဉ်ပါလေပြောက်အင်းခန္ဓာကိုယ်သတိထားပြီးပညာနဲ့ကြည့်ရောဝေဒနာတွေလှည့်ပတ်နေတာတွေ့ကြည့်ပါလားဓမ္မဝေဒနာတွေလှည့်ပတ်တယ်မလှည့်ပတ်တယ်ဆိုတာစဉ်းစားကြည့်ပါနေကောင်းရတာကောင်းပါလေဆိုတာဒုက္ခဝေဒနာတွေပေါ်နေနေမကောင်းဘူးကောင်းရခဲ့တယ်လည်းကနာရီရင်ငါကြက်တယ်ဒီလိုဆိုရင်တော့အင်းဒုက္ခဝေဒနာတွေလှည့်ဒုက္ခရကလည်းနေဘူးဒုက္ခရကလည်းနေတော့ဟုတ်ယောက်ျားတွေဘာဖြစ်ပါလဲမိန်းမတွေဘာဖြစ်ပါလဲမလဲလို့ဆိုတဲ့အိပဲရှင်းပြီးဒီကလာခန္ဓာကိုယ်ကဒုက္ခရကကရှိတယ်ဆိုတော့ပေါ်လာဘယ်လိုပေါ်လာဒုက္ခဒုက္ခရှိတယ်ဆိုတော့ပေါ်လာတယ်ကကျွဲဒုက္ခဒုက္ခရှိတယ်ဆိုတော့ပေါ်လာတော့ဒါလေးကစိုက်ကြည့်နေတခါယောက်ျားမင်းမပြောက်တာဘာလို့ပြောက်တော့ယောက်ျားမောင်မင်းမလည်းမဟုတ်ဘူးဝေဒနာခန္ဓာကြီးဟာဒုက္ခဝေဒနာခန္ဓာဒုက္ခဝေဒနာခန္ဓာကြီးလဲနေတာဟာဆိုတော့ရာဇေခန္ဓာကပြောပါပေါ်လာခန္ဓာပြောတာသတိထားပညာနဲ့သုံးပြည့်ပြည့်ချလိုက်တော့သတိထားကတော့ဝေဒနာပေါ်တယ်လို့သတိထားတော့ပညာကလည်းရောက်ကြမင်းမဟုတ်ဘူးဝေဒနာတွေကလည်းလက်ပတ်ပြီးပေါ်နေတယ်လို့ပညာကရောပြောအဲ့ဒီကတော့သတိထားပညာနဲ့သုံးပြည့်ပြည့်ချလိုက်ပြီးနဲ့ရင်တယ်တဲ့ဒကာဓမ္မတို့ရောက်ကြမင်းမပြောက်ရှုနေတော့ပြောက်တာပြောက်ပါဘာတွေလဲနေပါလဲဝေဒနာတွေဝေဒနာတွေလည်းနေတယ်ဆိုတာတော့သိကြဘူးသိပါပါဘူးမသိကြဘူးသိပါပါဘူးဒါအိမ်တိုင်းဝေဒနာတွေလည်းတော့ဩယောက်ျားလည်းမရှိမိန်းမလည်းမရှိဝေဒနာခန္ဓာပါရှိသိပါပါဘူးဘယ်လိုပေါ်လာပါလဲသိပါပါဘူးနာသီချင်းနဲ့ထောင်ရပါလို့ဆိုတာကိုလည်းအရိပေးရပြန်တယ်ဘယ်လိုအမေဖေသင်ထားတာလဲဝေဒနာခန္ဓာဝေဒနာတွေဝိရဏခန္ဓာတွေပါဆိုရက်ဆိုတကယ်ကျမသိင်ကြဘူးဗျာမင်းကိုနေယောက်ျားမှသာမင်းကိုနေမိန်းမမှသာမိန်းမမိန်းမပြီပြီနေယောက်ျားလည်းယောက်ျားပြီပြီနေယောက်ျားကမိန်းမလန်ထွက်ရင်မကောင်းဘူးမိန်းမကယောက်ျားကထွက်ရင်မကောင်းဘူးနေနေတိုင်းနေမှာလည်းမိန်းမဆိုတာကျုံကျုံနေရတယ်ယောက်ျားဆိုရယ်ယောက်ျားနဲ့ပြီးပြီးကြွားကြွားရွာရွာနေရတယ်။ဒါပဲသင်ထားတော့တခါတည်းဆရာတော်ဘာကိုမတွေ့သေးကာလပါလို့ယောက်ျားပဲဟာမိန်းမပဲဟာဆိုတဲ့တခါတည်းအမှတ်ကြီးကစွဲမစွဲပဲစွဲပါတော့ခဲကျဝေသာတွေပျောက်ဝေသာတွေကွယ်ပျောက်သွားတယ်ဆိုတာသဘောကျအင်းဘယ်နဲ့ကြောင့်ဝေသာတွေကွယ်ပျောက်သွားပါလိမ့်လို့ဆိုတော့အောင်မင်းကမြတ်တပ်ပြည့်သင်္ခါလို့ကြောက်သွားရတယ်။ဒါကြေပဲလဲဆုံးရဲ့ချာ။သူတို့ကသမှုရိသစ္စာသင်္ခါလိုက်။ဘုန်းကြီးကယခုပရမတ္ထသစ္စာသင်ရတယ်။ဒါကြေသူမေဖေးကဘာသင်္ခါလိုက်။သမှုရိသစ္စာ။သူတို့ကမှန်တာပဲ။ယောက်ျားယောက်ျားကမိန်းမမိန်းမပေါ့နော်။မှန်တာပါပဲ။တို့ရတယ်တဲ့သမုတ်ပြီးမှန်တာရှိပြီးမှန်တာပေါ့ဘယ်လိုဆုံးမြတ်ချက်ရှိပြီးမှန်တာမဟုတ်သမုတ်ကြတော့နဲ့မှန်ပါရဲ့သဘောကျရှိပြီးမှန်တာလားဆိုတာမှန်ပါဗျာရှိပြီးမှန်တာကတော့ဝေဒနာတွေအင်းရလိုက်ကြောက်သွားနားလိုက်ကြောက်သွားကောင်းလိုက်ကြောက်သွားအလတ်စားဖြစ်လိုက်ကြောက်သွားဝေဒနာတွေကြောင်းတွင်
ဝေဒနာတွေပြောင်းလဲပြီးကပရိသပညာနဲ့ပြီးတော့ဝေဒနာ၃မျိုးပါပေါ်လာပေါ်လာပါရှင်ဆန္ဒရာလေးပေါ်လာလိုက်ဆင်းရဲတာလေးပေါ်လာပေါ်လာအလတ်စားလေးပေါ်လာအင်းဘယ်နဲ့ရောပေါ်လာပါလိမ့်မယ်ကဲထဆံပဋိသာဝေပညာနဲ့ကြည့်လိုက်တဲ့ဆိုစကားကြေအရှိတွေတွေ့အရှိတွေတွေ့တော့မှာဩငါသည်ပရမတ္ထသစ္စာသိပြီမှန်ပါဗျာပါတိတော့ပရမတ္ထသစ္စာသိသွားမှန်ပါဗျာတကယ်ဒီဘာဝတိတော့ပါလဲအရင်ကတော့သမှုရိသစ္စာရင်တိကျလန်းထုံးမှန်ပါဗျာအခုတော့ပြန်ပရိသပညာနဲ့ကြည့်လိုက်တဲ့ခါကျတော့ချမ်းသာတယ်ဒုက္ခဝေဒနာနာရကျင်နာကြိုက်တာခဲတာလေအလတ်စားလေးဖြစ်နေတာကဥပ္ပခဝေနော်နာရကျင်နာရတာကြိုက်တာပါလေအင်းနာရကျင်နာကြိုက်ကြိုက်တာခဲတာလေပျောက်ပြီးနေတဲ့အချိန်ကျတော့ဒါကလေးကျတော့နာရကျင်နာလည်းမဟုတ်ဘူးချမ်းသာလည်းမဟုတ်ဘူးဟုတ်လားအလတ်စားလေးဖြစ်နေတဲ့ခါလေးရှိသေးတယ်အဲ့ဒါကြာဒါပြန်တရားကျေဥရသူတို့အနာကိုယ်ထဲမှာဝေဒနာတွေဟာတခုသောဝေဒနာနဲ့နေလိုက်နောက်တစ်ခုဝေဒနာနဲ့နေလိုက်နောက်တစ်ခုဝေဒနာနဲ့နေလိုက်ဆိုတော့ဝေဒနာတွေလက်ပြန်ပါဘုရားဓမ္မတွေဗာရင်များလက်နေပါလားဒါဖြင့်ဒီကံကြီးကယောက်ျားလားမိန်းမလားဝေဒနာခန္ဓာလားဝေဒနာခန္ဓာလို့ဘုန်းကြီးတရားဓမ္မတွေကသိပါဝေဒနာခန္ဓာလို့သိသွားတော့ဂိုင်းရင်သိလို့ရှိရင်ဒါဝေဒနာတွေပြောင်းလဲနေတာပဲနေကောင်းနဲ့နေမကောင်းနဲ့နာလိုက်မနာလိုက်သဘောကျလားစားဖြစ်လိုက်လားစားပြောင်းလိုက်ဒီလိုပါမလို့အဲ့ဒီကနေတော့ဝေနာလေးပြောင်းလဲပြီးဒီကရနေတော့ဩဘာနဲ့သက်ရှင်နေကြပါလဲလို့မေးရင်မနဲ့ဖြေကြအာလေးတလုံးတကကျေသေးဖို့တကမ္မပါဘုရားဓမ္မတွေဘာနဲ့သက်ရှင်နေကြဒါလေးပြတာနေကောင်းတယ်ဆိုတော့ဘာဝေနာသူကနေသက်ရှင်နေတာတကယ်လေးပြတာနေမကောင်းဘူးဆိုတော့ဒီတည်းမသေးသေးဘူးဒုက္ခဝေဒနာနဲ့တိုက်ရှင်တကယ်တည်းကြာမှာတော့အင်းမကောင်းဘူးလည်းမဟုတ်ဘူးဒီလိုနေလဲရတာပဲဒါကြတော့ဩတရားဓမ္မဝေဒနာกินတဲ့ချိန်လေးမျိုးပြောကြကြမ်းပါညာနဲ့ကြည့်မှာနော်ပဋိစ္စပညာနဲ့ကြည့်လိုက်တော့မှဝေဒနာကင်းတဲ့အချိန်ကအပြားနဲ့ထောက်လို့မှာဒီကိုယ်လုံးမှာထောက်เสียနေရာကွက်လည်းမပါပါဘူးမပါပါဘူးပါသေးရဲ့မပါပါဘူးအင်းဘာခန္ဓာမှုပါလေမပါပါဘူးဒါကြောင့်ဒုက္ခဘောလဲဝေဒနာခန္ဓာဒုက္ခဘောလဲဝေဒနာခန္ဓာလောစောဖြစ်တဲ့ဥပ္ပကဝေဒနာဘောလဲဝေဒနာခန္ဓာလို့တော့မှတ်လိုက်ကြွယ်ဝေဒနာကင်းရလားမကင်းပါဘူးခင်ဗျာအားလုံးတရားနာလာကြတယ်ဒကာတော်မတွေဝေဒနာကင်းရတယ်အခုဘာဝေဒနာနဲ့နာနေကြတယ်တရားနာနေကြဆုံးလို့ပေးတဲ့ခါကြလို့ဖြင့်တင်းတဲ့ဘာဝေဒနာနဲ့တရားနာနေတော့ဆိုတော့ကျမ်းမာလို့နာနေတာကိုအဲဒုက္ခဝေဒနာနဲ့နာနေရင်းမိဒီဒုက္ခဝေဒနာနဲ့နာနေတဲ့အဲကဘယ်ခါသေးကြတော့အဘောဝင်ကကြီးအောက်ဝင်ကအဖိတ်ခံရတဲ့အတွက်အင်းသူတွေကနာသလိုလိုချပြတွေကနာသလိုလိုမနာဘူးနာလို့မရလဲချီမပြည့်ကြဘူးတရားနာထောင်တာလည်းမပြည့်ကြတော့ဒကာဓမ္မတို့ဘာဝေဒနာနဲ့တရားနာအင်းဒုက္ခဝေဒနာနဲ့တရားနာဒကာတိကြတာနော်ဘုန်းကြီးပြောတာအင်းအစဉ်တိုင်းကြားရလားလို့နေတော့ကြားပါတယ်တရားအင်းကြားတာဥပ္ပခဝေအဲဘယ်ဝေဒနာနဲ့တရားနာဥပ္ပခာဝေဒနာနဲ့တရားနာနေတယ်ဆိုရက်သိကြကြဒါဖြင့်ဒကာဓမ္မတို့ဩဥပ္ပခာဝေဒနာနဲ့တရားနာနေတယ်ဆိုတော့တရားနာရင်မှတ်တယ်နဲ့သာလမုတ်သိသလိုလိုဖြစ်လာသာလမုတ်သိတယ်လို့ဖြစ်လာတော့
ဟုတ်စားခြင်းစားပဲစီတရားပြီးမှပဲစားတော့သဘေစားတော့ဝိတ္တရာရင်းနဲ့တော့နားနေရတဲ့အခါမရှိဘူးဒါနဲ့ဒုက္ခဝေဒနာနဲ့နားနေလေမြေသာရမောဋ္ဌိကရိနဲ့တရားနာနေရပြန်တော့အင်းဒါသတိဓာတ်ပညာနဲ့ရှိတာအောင်လို့ဝေဘာပြောနေတယ်လို့မှတ်သတိဓာတ်ပညာနဲ့ရှိတာအောင်လို့ဒီလိုမှဆရာကဝေဘာနဲ့လည်းကိုမလုတ်ပြန်လို့ရှိရင်လည်းတရားကျွေးနေရာတိုင်းမသိဘူးဒါပဲကြောင့်ဆရာဘုန်းကြီးဒီအင်းရတော့အစသေးသေးပြောနေရပါလိမ့်မလဲလို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှိရင်လည်းတရားဓမ္မတို့တချို့နေရာငါဘာဖြစ်ပါလိမ့်မလဲဆိုတော့ဒိဋ္ဌိဝင်ထိုးမှစိုးတယ်သဘောကျလားဘယ်ကြောင့်သေးသေးပြောပါလဲဒိဋ္ဌိဝင်ထိုးလိုက်မှကြောက်ရပါလဲအဲ့ဒါကြောင့်ဝေဒနာပေါ်တိုင်းပေါ်တိုင်းသတိထားပါမဆိုင်ပါဝေနာသမဲဝါသွားပြန်တော့ပါဝေနာဩဒါဖြင့်ဝါရလည်းဝေဒနာနဲ့သက်ရှင်နေတာသာရလည်းဝေဒနာနဲ့အဲ့ဒါရှင်းအောင်ဒကာဓမ္မတို့ဘုရားနာပြန်နာရဲ့နဲ့နာရဲ့ခြင်းရဲ့ကဲ့ခဲရဲ့နဲ့နာနေရပါဝေနာနဲ့ဒကာကြီးကြတော့ပြင်းပြင်းကြီးနာနေရမရှိရပြင်းနေနဲ့နာနေကြတယ်ဆိုတော့ဒကာဓမ္မကမှတ်လိုက်ဒေါမနသဝေဒနာနဲ့နာဝေဒနာတော့မကင်းဘူးမကင်းပါဘူးဒကာကြီးကြတော့ဘုရားနာတော့သဘောကျလုံးလို့ခပ်ပျော်ပျော်လေးနာနေတဲ့အချိန်လေးရှိအဲ့ဒါကြတော့ဒေါမနသဝေဒနာနဲ့နာဒါပြန်ဘုရားနာရင်ပြင်းလာတော့ဘယ်ဝေဒနာနဲ့နာရလဲဘုရားနာရင်ဒီတရားဆုံးမှာကိုသိရင်လည်းနောက်တော့လို့ကျေးဇူးများလုံးလို့ခပ်ပျော်ပျော်လေးနာတဲ့ခါကျတော့ဘာဝေနာပါ့။သောမနာကဝေနာနဲ့နာဒုက္ခဒုက္ခဥပ္ပကသောမနာကသောမနာကနော်အဲ့ဒါကဓမ္မလို့ဩဘယ်ဖြစ်နေဆိုဝေနာမကင်းပါလား။ဒါကြည့်ပေါ်ပြီ။ဓမ္မလည်းဘယ်ဖြစ်ဝေနာကင်းပါလား။ဘယ်ချိန်မှဝေဒနာမကင်းတော့ဩဒီခန္ဓာကြီးကရက်ကြားတယ်လားမိမ့်မှတယ်လားလို့မေးလိုက်ရင်ဘယ်နဲ့ပြေကြလဲဘောလားဘောလားဒီကဓမ္မကဝေဒနာခန္ဓာအတွက်ဖြင့်ဘယ်ချိန်မှဆိုဝေဒနာဒုတိပြီဆိုတဲ့အကြောင်းကိုဖြင့်ဒီကဓမ္မကယနေ့ပိုင်းပိုင်းနဲ့နဲ့ဆုံးဖြတ်ချဝေဒနာပေါ်တိုင်းသိနေရဝေဒနာပေါ်တိုင်းသိနေတော့အဲငါဒီဘက်ရပြန်မိမရှင်သေးရတာကတွေ့ပါဘူး။ဩဝေနာပေါ်တိုင်းတိထားခြင်းဒီဒိဋ္ဌိတွေပါလား။ဝေနာပေါ်တိုင်းတိထားခြင်းဒီဒိဋ္ဌိတွေပါလား။ဒိဋ္ဌိတွေလည်းငါဓာတ်ထုတ်ရမရှိဘူးဟာ။ဝေနာတွေတော့လက်ပတ်ပြီးကာလနေတာပဲဝေနာငါမျိုးလက်ပတ်နေတယ်။ဒုက္ခဒုက္ခဥပ္ပခာသောမနာကဒေါမနာကဒိုင်းတရားဓမ္မတွေပြင်းပြင်းနဲ့တရားနာနေရလို့ရှင်ဗာနဲ့နာရတယ်။အဲသဘောကျပြီးနာနေရပြန်တော့သောမနာကဝေနာနဲ့တရားနာ။ဒါဖြင့်တရားဓမ္မတွေဘယ်ချိန်ဝေနာကျင်းပါလဲ။ဘယ်ချိန်မှဝေနာမကျင်းဘူး။ဟောဒါဖြင့်တရားဓမ္မတွေဘယ်ချိန်မှဝေနာမကျင်းဘူးဆိုတာကိုယ်ခန္ဓာကြောင့်ကိုသိဓမ္မတို့ဘယ်ချိန်မှဝေဒနာမကင်းဘူးဆိုတော့ပါသိပါလား။အင်းဘာခန္ဓာကြီးပါလား။ဝေဒနာ။အေးသုံးမျိုးစလုံးနာမျိုးစလုံးမှာပေါင်းခေါ်လိုက်တော့ဝေဒနာခန္ဓာပဲ။ဒါဖြင့်ဒီကောလုံးမှာဝေဒနာကဝေဒနာခန္ဓာကအဆု။ဩယောက်ျားလေးကမိန်းမလေးကဝေဒနာအဆုကြီးလား။ဝေဒနာ။တော်တော်လေးပေါ်လာ။ဒါကြည့်သိချင်းညာညာပါပါပါယောက်ျားလေးကမိန်းမလေးကဝေနာဆုကြီးလားဝေနာဆုကြီးဆိုတာတော့သိကြတော့ပြီအဲ့ဒီဝေနာဆုကြီးကိုတတိထားလို့သိပါပြီကဲတတိထားလို့သိလို့ရှင်းပြင်ပညာနဲ့ဆုံးပြည့်ချက်ချကြအောင်
ဆရာကျော်ပါတယ်ပညာရှိပါဘူးပညာနဲ့ဆုံးမြတ်ချက်ချပါဆိုတော့ဘုန်းကြီးကတတိထားတယ်မှာတတိပဋ္ဌာန်ဖြစ်ပါဘုရားကဒါပြန်ဟောတာကပတောဝိခွေဘိက္ခုသံသာနာကာရောပတိလေးနဲ့မရသေးဘူးကွပညာထဲဦးမှာကျမ်းမလားကျမ်းပါပတိလေးနဲ့ဖြင့်ပတိလေးနဲ့မရတာကဒိဋ္ဌိกว่าရင်လေးရှိတယ်တဲ့တခါကျွေရပညာပါမှမညာရတာအဲ့ဒါကြောင့်အလုံးစုံအမှားလေကဲတတိကြောင့်ဖြင့်ဝေဒနာပေါ်တိုင်းပေါ်တိုင်းဒါပါပဲပါပဲပါပဲလို့သိနေရင်ဒီချင်းတတိထားလို့သိတာပါ။မှန်ပါဗျာ။ရှင်းပြီ။ရှင်းပါဗျာ။ဒါရင်ဒါပြဘုန်းကြီးတရားဓမ္မတွေပညာနဲ့ဆုံးဖြတ်ချက်ချကြအောင်။မှန်ပါဗျာ။တရားကျွပါလေ။ပညာနဲ့ဆုံးဖြတ်ချက်ချပါဗျာ။ပညာနဲ့ဆုံးဖြတ်ချက်ချကြအောင်။မှန်ပါဗျာ။ပညာနဲ့ဆုံးဖြတ်ချက်ချကြအောင်လို့ဆိုတော့တရားဟုတ်ပါဘူး။ပြင်းပြင်းနဲ့တရားနာဘာဝေဒနာပါလဲ။ဘာဝေဒနာ။ဘာဝေဒနာလဲတရားနာ။ချက်ကနေကိုယ်သဘောကျတဲ့အလုံးလေးဆရာသမားကပြောလိုက်တဲ့အခါပြော။အင်းပြင်းလုံးလေးချုပ်သွား။အပြင်းညာလေးကြည့်တဲ့အခါပြင်းတာလည်းမမြဲပါဘူး။ပြင်းပြီးပြက်တာ။ပြင်းပြီးတော့ပြက်ပါဘူး။ဓမ္မကသဘောပါလိုက်။ပြင်းတဲ့ဝေဒနာလေးကလည်းပြင်းပြီးတော့ပြက်ပါဘူး။တကယ်ပြောရတဲ့ဝေဒနာလေးကပေါ်လာတော့အင်းပြင်းပြီးတကယ်လားပြက်သွားတဲ့ဥစ္စာလေးပြင်းတဲ့တကယ်တော့မှတယောက်ပြင်းအနစ်ဆက်ရောက်ပြီဆုံးနေဆုံးနေပါဘူးတို့တော့တရားလေးတကယ်ဆက်ပြီးဆရာဘုန်းကြီးကသင်ကြားပြောလိုက်ပြန်တဲ့ကိုနားရဲ့မှုနဲ့ဂျုံတော့တကယ်ကျွဲတဲ့ဥစ္စာကူတို့ပြောလာပြောပါဘူးအင်းဘယ်ဝေဒနာနဲ့ပါလဲအင်းပြောတာလေးကလည်းပြောပြီးတကယ်လားနောက်တခါတဲ့ဓမ္မတွေကပြန်ပြီးနားထောင်တော့ဥပ္ပခဝိညာဉ်နဲ့နားထောင်မှန်ပါဗျာ။ဉာဏ်ပြောတာလေးပဲရောက်မှန်ပါဗျာ။အဲပညာကဓမ္မကိုပညာကဆုံးဖြတ်ချက်ချပေးရမှန်ပါဗျာ။ပညာလည်းပြက်တာမှန်ပါဗျာ။ပြောတာလည်းပြက်ပါဗျာ။အလတ်စွာလည်းပြက်ပါဗျာ။ဩော်ဒါဖြင့်ပညာကဓမ္မကိုပဋိဒါရဝေနာကပေါ်တိုင်းပြီပညာနဲ့ဆုံးရတဲ့ခြားရတော့ပြင်းတာလည်းဖြစ်ပြီးပြက်တာမှန်ပါဗျာပြောတာဖြစ်ပြီးပြက်တာပါအဲလက်စားဖြစ်ပြီးပြက်တာပါဖြစ်ပြီးပြက်တာပဲဆိုတော့တခါကျွေဥပဒနာညာဆိုင်သွားတိုက်ပါဗျာမဆိုင်ဘူးလားဒီကလေးဥပဒနာညာတရားဓမ္မတွေမှာဆိုင်သွားတဲ့တွေ့တဲ့အဲဥပဒနာညာနဲ့နောက်ကဆက်ဆက်သွားတော့ဒီဝေဒနာ၃မျိုးကဒီမှာပုံစံကြည့်ပါမှန်ပါပါဘုရားပြင်းလာတာဓမ္မနာကဝေဒနာမှန်ပါပါပြောလာတာဓမ္မနာကဝေဒနာကြားလာတာဥပ္ပထဝေဒနာမှန်ပါပါရှင်းပြီပြင်းလာတာဓမ္မနာပြောလာတာဓမ္မနာအဲပြောနေတုန်းကတမျိုးတမျိုးတထောင်အောင်ပြန်တော့ကြားလာလေကဓမ္မနာနဲ့ဥပ္ပထဝေဒနာမှန်ပါပါသဘောကျလားမှန်ပါပါအဲ့တော့ပဋိက္ခာဝိပညာနဲ့ကြည့်လိုက်အတိထားတော့ဝေဒနာ၃မျိုးဟောသူ့အနေနဲ့ကံကံနဲ့ပေါ်လာပညာနဲ့ကြည့်လိုက်ပြန်တော့အင်းဒဝေဒနာချုပ်ပြီးမှဒဝေဒနာဖြစ်တာပဲဒဝေဒနာချုပ်ပြီးမှဒဝေဒနာဖြစ်တာပဲလို့အိယလုံးလို့ဖို့သိနေတယ်နော်ဒဝေဒနာပြည်ပြီးဒဝေဒနာချုပ်လိုက်ဒီဝေဒနာလေးချုပ်သွားဒီဝေဒနာပေါ်လာဒီဝေဒနာချုပ်ပြီးဒီဝေဒနာပေါ်လာဘဂဝေနာပေါ်တော့ကြာကြာလို့ရှင်ကြာဖို့သူကရင်လည်းပြန်ဆက်ရင်ဆက်မယ်လေကရင်လည်းပြန်ဆက်ရင်ဆက်မယ်ဝေဒနာတွေရတော့ဖြင့်လှဲ့နေပါဘုရားပြန်လားပြန်ပါဘုရားဝေဒနာတွေဘယ်လိုဝင်လဲပြန်ပါဘုရားဝေဒနာတွေတော့လှဲ့နေတယ်ဆိုတာသိကြပါလားပြန်ပါဘုရားဩော်ဒါဖြင့်ဝေဒနာလဲသိကြတာနိုင်ရတော့လေအင်းတခုချုပ်ပြီးမှတခုပြက်ပြီးမှတခုဖြစ်တာပါလားပြန်ပါဘုရားဒီညာရဆုံးဖြတ်ချက်ချပါတခုရုပ်ပြီးမှတခုရုပ်ပြီးမှတခုဖြစ်တယ်လို့ပညာကသုံးရဲဆိုင်တော့တခုသောတရားဖြစ်ပြက်ကိုမမြင်ပေဘူးဖြစ်ပါဘူးနောက်တခုဖြစ်လာတယ်ဖြစ်ပြီးပြက်တာပဲဆိုတော့ဖြစ်ပါဘူးနောက်တခုဖြစ်လာတော့ဖြစ်ပါဘူးဖြစ်ပြီးပြက်တာပဲလို့မြင်တာပဲအဲ့ဒီတော့မြင်ရတဲ့အခါကျတော့ရှင်းရှင်းတဲ့
ဘုန်းကြီးဓမ္မတွေမှာသေသေးချာချာမှတ်ချရာဖြစ်ပြီးပြတာလေးကိုပညာကသုံးပြည့်ချားလိုက်တဲ့တွေ့တဲ့ပဋိစ္စသမုပ္ပါဒ်တရားတဲ့သုံးမျိုးပဲပြတ်တယ်ဘယ်လိုမှတ်ကြပဋိစ္စသမုပ္ပါဒ်သုံးမျိုးပြတ်တယ်ဆိုတော့သံဃာလေးကြောင့်သုံးခုပြတ်တယ်ဘယ်လိုမှတ်ကြဟုတ်ပြီတဲ့သံဃာလေးကြောင့်သုံးခုပြတ်တာတော့ဖြင့်တရားဓမ္မလေးဩငါတဲ့ဝေဒနာလေးပေါ်တိုင်းလဲတတိထားတယ်ဝေဒနာလေးပြက်ပြက်တယ်လေဆုံးပြက်ချက်ချတယ်အာငွေညာနားလဲပုဂ္ဂိုလ်တော်ငွေညာဒီအမှန်ကြီးတယ်ဆိုပြီးအဓိကထားကြဘယ်ကြောင့်အဓိကထားကြလို့ဆရာဘုန်းကြီးပြောပါလိမ့်မလို့နေတဲ့ခါကြတော့ကိုမသိပေမဲ့သိတဲ့ပုဂ္ဂိုလ်အရေးကြီးရင်သိတဲ့ပုဂ္ဂိုလ်နောက်ကလိုက်ပြီးတော့ကိုကဒါရင်မသိဗာတိစ္ဆရှိသောလို့ကိုယ်စိတ်ထဲမှာထင်တော်မှဩငါမသိလို့ပါလားဒါရင်မသိလို့ဆရာပြောတာငါမလောင်လို့ချင်းချင်းအလုတ်ဒီမှာမိတ္တဆိုသလိုဥပိ္ပနာပဲသိသေးတယ်နောက်ထပ်တွေ့ရတော့မှကြယ်မဲ့ယူမဲ့လို့မရှိတော့မှဩငါဒီမှားကြီးမှားခဲ့ပါပေါ့လားလို့နောင်တကံပူပန်တတ်တယ်ဒါကြောင့်ဘုရားနာနေတဲ့ဒကာဓမ္မတွေဒီပြိပ်ပါတယ်ဆရာပြောတာဆရာပြောတာနဲ့ဘုရားဟောတာဘုရားဟောတာကြည့်ပြီးဆရာသမားကပြောနေဆိုရဲလို့ပြောနေတာကိုယ်ကသဘောကျတယ်လိုက်တယ်သဘောမှကျတယ်တတိထပညာနဲ့ရှိဘူးမဲသဘောကျတယ်လို့ပါသဘောမကျလဲဆရာသမားယူတယ်ခင်ဗျဘုရားကယူတယ်ခင်ဗျတော့အဖြစ်ကိုရေးခဲ့လို့ဖတ်ပြီးလုံးတလုံးရှင်းမလားရှင်းပါဘူးဒီလိုမှမလုပ်လို့ရှိရင်ဘုန်းကြီးကဓမ္မတွေအမှန်တန်ဒုက္ခရောက်မှာကိုမြင်နေတဲ့တွေ့တဲ့ဘုရားနဲ့ဆရာသမားကဆရာသမားတို့ခမည်းတော်ခလုတ်ဒီမှာမိတ္တနဲ့တော့အပေါ်ပဲနော်ခလုတ်မပြည့်အောင်အရေးကြီးတယ်ဆရာကျော်အရေးမကြီးဘူးလားအဲ့ဒါကြောင့်ဒီဆရာကိုအာဝါရထားဆရာကိုအာဝါရထားပြီးကြတာနားမလဲလေဒီတိုင်းသတိထားပညာနဲ့ကြီးရမှာပဲနားလေပညာနဲ့ကြီးရမယ်ဆိုတော့ဒါကြဲသုံးမြက်ချက်ချတာ။ဒါကစ်တို့လုံး။ဒါကပြပါတော့မယ်။ဓမ္မတို့ပြင်းတယ်ဆိုတာဘာဝင်လား။ပြောတယ်ဆိုတာ။ပြင်းတယ်လည်းမဟုတ်ပြောတယ်လည်းမဟုတ်ဘူးဆိုတာ။ဒီကဝေဒနာပဲလို့ဆိုတာမှတ်လိုက်ကြဒီဝေဒနာကြီးကိုပေါ်ရင်တတိထားတယ်။ပညာနဲ့ကြည့်လိုက်တဲ့ခါကြလို့ရှင်ပြန်တတိထားတော့ပေါ်လာတဲ့ဝေနာလေးတွေကပညာနဲ့သူ့ဆက်ဆက်ကြည့်လိုက်ပြန်တော့ဝေနာရဲ့တက်တန်းကိုသွားပြီဝေနာရဲ့တက်တန်းဆိုတာဘာပါလဲလုံမဲတဲ့ကမ္မဩအခုဖြစ်ပြီအခုပြည့်တဲ့အသက်တဲတူပါလားအခုဖြစ်ပြီတော့အခုဖြစ်ပါဘူးတက်တန်းပဲနေရောသူ့သက်တမ်းဒီဖြစ်မှုခဏပြည့်မှုခဏလည်းရှိတယ်။ဘယ်လိုဆုံးရဲ့ဆရာ။ပြည့်မှုခဏလေး။ပြည့်မှုကခဏ။ဩသူ့ခဏဒါကြောင့်ဓမ္မတို့ကိုယ်သက်တမ်းကိုယ်သက်တမ်းခဏလေးလို့ဆိုတာပေါ်လာ။ဒီဝေဒနာသက်ရှင်နေတာဘူး။ဒီဝေဒနာနေရာမှာနောက်ဝေဒနာမလာရင်သေတယ်ခေါ်ကြ။ဘာနဲ့သိရှင်။အဲဘရောဝေဒနာနဲ့ရှင်ပြီးနောက်ဝေဒနာမလာတော့ဘူးဆိုတော့ရှင်ပြန်သေပါဘူး။ဒါပြန်နောက်ကဝေဒနာလေးတစ်ခုကဘောမြောက်ကြလေးပေါ်လာတယ်။အလတ်စားလေးပေါ်လာတယ်ဆိုသူနဲ့သိရှင်။ဒါပြန်ဝေဒနာတစ်ခုအသက်ဟာဒကာဓမ္မကြီးအသက်တမ်းပဲ။ဝေဒနာတစ်ခုအသက်ဟာဒီအာရမောဓရာဓမ္မရေသတ္တံပဲဆိုတော့သိကြရ။ဒါင်္ဂါဖြင့်ပြပါတော့မှာဓရာဓမ္မတို့ပြင်တာပါဝေနာဘောမနာအဲဒါတတိထားလို့သိပြင်းနေပြင်းနေသိပြောပါနော်သိုံနဲ့မရပါနဲ့
ပြင်းတာလေးကြီးကားလို့ရှင်ဘလောက်ကြောင်ပြင်းမလို့မကြည့်ရတဲ့ခါကျတော့ပြင်းတဲ့ဝေဒနာလေးကခဏလေးနဲ့ပျောက်အဲ့ဒါကြီးပြင်းညာလေးကြည့်တော့ပျောက်သွားတာပြင်းညာလေးကြည့်တော့ပျောက်သွားတာဩော်ဒါကြီးပဋိဒါပြင်းညာလေးကြည့်တဲ့ခါကျတော့ဖြစ်ပြင်းနေတာဘယ်လိုဆိုရအဲ့ဒါကြီးဉာဏ်လာတာဖြစ်ပြင်းရှုတာမဖြစ်တော့ဘူး။ဟောတဲ့။မဲ့ရဘူးအရေးဟာဒီလိုပါလား။မဲ့ညာဘုရားရဘူးအရေးဟာဒီလိုလို့ပါပါလားဆိုတာဥလာကပေါ်ပေါ်ပါပါ။ပေါ်လာပြီ။ဒါကြောင့်ဒီကနာလေးကိုဓမ္မတို့ပြင်းနေပြင်းနေပြင်းသိစမ်းမရှိဘူး။ပြင်းနေစိတ်ကလေးကအဆုံးမှာဘယ်ဆုံးမှာလဲကြည့်လိုက်တာ။အပြက်မှာလား။ပြင်းတဲ့စကလေးကဘယ်မှာလဲဆုံးအဲ့ဒီလမ်းဆုံးတာလေဒကာဓမ္မတွေကမြင်ပြင်းတော့ပြင်းပြီဒီပြင်းတဲ့စကလေးကဘယ်လမ်းဆုံးမှာတော့လို့စိုက်ကြည့်စိုက်ကြည့်တော့ပြင်းတဲ့ဒေါလကဝိညာဉ်လေးကအပြတ်မှာသွားလမ်းဆုံးဒါဖြင့်ပြင်းတာကြီးဖြစ်တာပြက်တာဒီကားလို့ဆိုရင်ဖြင့်ဒကာဓမ္မတွေချုပ်တာဒါဖြင့်ဖြစ်ချုပ်တာရှိဘယ်လိုမှကြံဖြစ်ချုပ်တာဒါဖြင့်တတိယပညာနဲ့ကြည့်ရတဲ့ခါကျတော့ဒါကြွေဖြစ်ချုပ်သွားနေမြင်ရှင်းဒါဖြင့်ဖြစ်ချုပ်ကအနေစာဖြစ်ချုပ်ကသေချာမှတ်ပါပြင်းနာပြင်းနာဖြစ်ချုပ်ကအနေစာပဲဆိုတော့ဒီနော်တတိယပညာနဲ့ဆုံးဖြတ်ချက်ထားလိုက်တော့ဘာတွေ့ဩဒါဖြင့်တတိမဲ့ပညာမဲ့ကပေါ်တယ်။ဘာပေါ်လဲ။ဒါဖြင့်ဓမ္မလေ။ဩပြင်းတာလေအဆုံးအစဝေဘာလိုက်တာနဲ့ပညာမဲ့ကပေါ်လာ။ပေါ်လာဟုတ်လား။ဒါဖြင့်သုံးကြံလေးပြောကြပါလို့ဖြစ်ပြည့်နဲ့မဲ့နဲ့တိုက်ပြီ။ဖြစ်ပြည့်နဲ့မဲ့နဲ့ဖြစ်ပြည့်နဲ့မဲ့နဲ့တိုက်သွားပြီဆိုတော့ဒီလိုရှိပါလား။ဘောကြာဒါကပြင်းလာလေသူ့ပြီးတာဘုရားဓမ္မလေပျော်လာလေခုပေါ်လာပါဝေနာပါလေဘောမနာကဝေနာဆိုရက်ပျော်လာလေပေါ်လာဒါတတိခါလေသိဟာဘောမနာကပေါ်လေတဲ့တတိခါလေသိဒါတော့ပြင်းညာနဲ့အစအဆုံးကျဲပါဆိုတော့ပျော်လာလေအပြတ်ပျော်လာလေသိပါဘုရားအင်းဒါဖြင့်ရတဲ့ဘောလေးရလဲပျော်ပြက်တယ်ဒါပေဒုက္ခဝေနာလေးကသောမနာကဝေနာလေးရလဲဖြစ်ပြီးပြက်တယ်ဉာဏ်နဲ့ကြည့်တော့ဖြစ်ပြက်သွားတယ်သဘောကျလားဉာဏ်နဲ့ကြည့်တော့ဖြစ်ပြက်သွားတယ်အဲဒါဖြစ်ပြက်နေမှန်းနဲ့တိုက်ကြံနေကိလေသာကြားမခေါ်ဘူးဖြစ်ပြက်နေဖြစ်ပြက်နေမှန်းနဲ့တိုက်သွားပြီဆိုတာကဓမ္မရဲ့သဘောကျဒါရင်ဘုန်းကြီးတဲ့ဓမ္မလေးပျော်တာလေးအကြောင်းကကောင်းကောင်းသိပျော်တာလေးဟာပျော်တယ်ဆိုတာဒီကားလို့ဖြင့်ဖြစ်ပြီးဖြစ်တဲ့အနိစ္စပဲသဘောကျပျော်တာလေးနောက်ကပြန်ပြောလိုက်သမှပြင်းတာလေးဟာလည်းပျော်တာလေးဟာလည်းဒါတဲ့ပြောနေလို့မဲ့ကံနာလည်းကကြားလာတော့ဘာဝေနာပေါ်ပါလဲဥပ္ပခဝေနာကပေါ်လိုက်ပြန်တော့တတိယလို့ဥပ္ပခဝေနာပေါ်ပြီလို့သိပညာနဲ့ကြည့်ကြဥပ္ပခဝေနာလေးရလဲပြက်ပါပြက်ဘူးလားအဲ့ဒီပြက်ပြတဲ့ပြန်တော့ဩဥပ္ပခဝေနာလေးရလဲဖြစ်ပြက်ပါသိကြရမဲ့သွားတယ်သိကြရပါပါလဲသေးကြရမဲ့သွားသေးကြရဖြစ်လိုက်ပြန်တော့ရောမဲ့ခရာတွေတို့မဲ့ဖို့ရပါလေဆူတောင်းတာဒီတို့ဆူတောင်းတာတခြားပါလားသူများပေးရော့အင်းလို့ပေးမယ်ဆိုလို့သွားတောင်းတာဘုရားတို့တောင်းဆူတောင်းပါလေဆိုတော့ပေးမယ်လို့သွားတောင်းတာသဘောကျသ
တောင်းကြတောင်းကြတောင်းကြဆိုရဲစားပြီတခါကျွယ်လောကဘုံမြင်နဲ့ကြည့်တော့ပေးမယ်လူစီသွားတောင်းဘေးသွားတောင်းကြသွားတောင်းကြီးဟာလို့ဆိုတော့ဘယ်ဘုက္ခုစီတောင်းကြပါလဲပေးမယ်အဲ့ဒါသူတောင်းခေါ်တယ်တောင်းကြတာတောင်းကြတာပြည့်လို့နော်အဲ့တော့ဒီပြင်ဟိုဆောင်တို့ကြည့်တော့သဘာတို့ဘာနာတို့ပူရင်ပေးမယ်ဆိုတဲ့သွားမျိုးလို့ဒါကြွယ်ဒီသွားမိပါနဲ့သဘောကျဒီလိုမဟုတ်ပါဒီတက်ကြတော့တောင်းလို့မရကိုရှုမှကိုရတောင်းလို့ရမရဘုရားတိုးတိုးနဲ့မက်ဖို့ရပါလေအတောင်းသမားဒီမက်ပေါ်လားတဲ့တောင်းလို့တဲ့ရကျင်တဲ့တဏှာပဲပေါ်တာမက်မပေါ်တဲ့ကျင်တဏှာပေါ်မမပေါ်တဲ့ပြင်ဟောဘုရားကဓမ္မကြီးတရားကျွဲခမားတောင်းရတာမမြဝင်းနဲ့ပေါ်ဘူးရမကောင်းဘဲနဲ့ယခုသတိထားပညာနဲ့ကြည့်လိုက်တော့ဘာတွေပေါ်လဲဟာဒါကမဲ့ဆိုတာကရှုမှရတယ်ဘာကြမဲ့ဆိုတာလူပြေနတ်ပြေဗြမပြေကတောင်းရရမက်ကမင်းပါအဲအရာနှမျိုးလည်းခွဲထားပါလူပြေနတ်ပြေမနာပြေဝဒနာတိရတွေလှုပ်ပြီးကြလားတောင်းကြမယ်ဆိုလို့ရှိရင်တောင်းလို့ရတယ်မှန်ပါတောင်းလို့ရပဲမဲ့လေခွန်ကြီးကအဲ့ဒါမတောင်းသေးဘူးမှန်ပါဘယ်လိုကြောင့်မတောင်းသေးရင်တော့မေးတော့လူပြေမာလည်းဥဝဏဝတ်သိဝတ်ရှိမှန်ပါမင်းဆိုသခိုးရံနေတော့ကိုယ်ရချက်ခွဲရနေရောရှိပါရဲ့ဟုတ်ကဲ့မတောင်းကြနဲ့မတောင်းကြရန်သူတွေကြုံဝင်ရပါလိမ့်ဆိုတဲ့နဲ့တူနေသဘောကျနတ်ပြည်ကမတောင်းလိုက်ပါနဲ့တဲ့တောင်းလို့ရပါလေပန်းတော်နဲ့တောင်းလေရပါပန်းတော်ဘုရားလူပိတိရောဒီပန်းလူရတဲ့အတွက်နတ်ပြည်ချင်းချင်းခံရပါလိမ့်မရဘူးလို့ဆရာဘုန်းကြီးကမဟုတ်ဘူးရရတယ်မဲ့ကဓမ္မရှင်မြည်ဦးသိချင်းဘာကြောင့်လဲဆိုတော့အစ်စ်ကောင်းဖို့ဘယ်လိုပါလဲအစ်စ်ကောင်းဖို့အစ်စ်ကောင်းပြည့်ခဲ့လို့ချင်းဥပင်းနာပဲဒီပဲနဲ့တရားမင်းကြီးလက်အောက်ခံတော့မဖြစ်ရဘူးဖြစ်ပါဘူးဟုတ်လားနတ်နာချင်းမြတ်ဆောင်ဆိုလို့ဒေဘဝန္တာတွေအပျော်လွန်လို့ဒေဘဝန္တဲ့ကိစ္စတွေလည်းများရှိတယ်ဒါကြောင့်အရင်ကပြေသွားပြေကာလပန်းမွန်နဲ့တောင်းပြီးနတ်ပြေပြေရပါလိမ့်ပြီလည်းမလုပ်ပါနဲ့တော့ဖြစ်ပါဘူးရှင်းမလားဖြစ်ပါဘူးဒါဖြင့်တောင်းရတဲ့ပစ္စည်းကဒကာရမတွေဒီတဲ့ဘဝနာဘဝတိဘဝပဲရမတောင်းဘဲနဲ့ရှုပ်ယူလို့ရတယ်ဆိုတော့ဘဝနာဘဝတိဘဝသတ်သိမ်းရှုပ်ယူလို့ရှင်ဘဝနာဘဝတိဘဝကိုသတ်သိမ်းတယ်လို့ဒကာကျော်မှတ်လိုက်တယ်အဲဒါဖြင့်ကြားတဲ့စိတ်ကလေးနှုတ်ပထားပဲဖြစ်ပြီးတော့တဲ့ပါဗျာအဲ့ဒါပညာနဲ့ကြည့်လိုက်တော့ဘာတွေ့မေတ္တာပညာဉာဏ်နဲ့ကြည့်လိုက်တဲ့အခါဘာတွေ့မေတ္တာပညာဖြစ်ပြတ်တွေ့ပါဗျာဉာဏ်နဲ့ကြည့်လိုက်တယ်ဖြစ်ပြတ်တွေ့တဲ့အခါကျလို့ကျင်ဩဝေဒနာခန္ဓာဓမ္မဟာလေဘယ်ဝေဒနာရရအဲဖြစ်မှုနဲ့ပြမှုရှိတာသဘောကျပါဗျာအဲ့ဒီလိုသိတာတော့ဖြစ်ပြတ်နတ်ကမဲ့ဖြစ်ပြဲဒီလိုကြီးกว่าဟောဒါဖြင့်ဒီမဲ့ဟာဘုရားဘုရားတခါကျွဲတော့ကပဲဝေဖန်ကြည့်တာပေါ့အလိုလိုပေါ်လာလားတတိတာပညာနဲ့ကြည့်လို့ပေါ်လာလားတတိတာပညာနဲ့ပေါ်လာတာဒါတတိမဲ့ကပညာမဲ့ကနော်တတိမဲ့ကပါတော့သမာဓိတို့ဝိရိယတို့ပါလားပညာမဲ့ကံပါတော့သမာဓိကြီးကပါအဲတော့မဲ့ကံကပါပေါ်လာပါဘုရားရှင်းပြီပါဘုရားဒါပေါ်လာမဲ့ကံကပါပေါ်လာပါဘုရားမဲ့ကံကပါပေါ်လာတယ်ဆိုတော့ကကြွယ်ရင်းပြီတိတိပါဘုရားဒါဖြင့်မဲ့ကံ၅ပါးရဲ့ဒါကကြွယ်ဝင်နေမှာကိလေသာဖြတ်တဲ့မဲ့ကံ၅ပါးနိဗ္ဗာန်ကိုပို့ဆောင်မဲ့မဲ့ကံ၅ပါးပါဘုရားသူတော်လို့ပေါ်လာတာလားချုပ်ွားလို့ပေါ်လာတာဘုမပဲသိပြီတော့ခဏပါဩမဲ့ဆိုတာသူတောင်းမဟုတ်ပါလားရှုပ်ွားမှရပါလားမဲ့ဆိုတာ
သူကောင်းလို့ရတာကလူပြင်းတော့ပြင်းမှာပြေဗျာသူပွားလို့ရတာကမက်ခင်ပြေဘယ်အရမ်းမချမ်းသာဘူးဗျာအဲဒါပြင်မက်ဖို့လိုခြင်းသူပွားကြပါမင်းညာလို့ခြင်းသူပွားခြင်းသူပွားကပရိသတ်ပညာနဲ့သုံးခဲ့တဲ့ခြားသူပွားဆိုတာပရိသတ်ပညာနဲ့သုံးခဲ့တဲ့ခြားကပဲလို့ဖန်လိုက်တယ်သဘောပါကြအကယ်ဒီလောက်ကိုဖြင့်တပည့်တော်ကမလုပ်တော့ပါဘူးဆရာဘုန်းကြီးကလည်းဟောရှာပါရဲ့တပည့်တော်ကပြင်းတာလည်းမရှိဘူးဖေဟာပျော်တာလည်းမရှိဘူးဖေဟာအလတ်စားလည်းမရှိဘူးဖေဟာဆိုလို့ရှိရင်ခင်ဗျားတို့အကုန်ပဲသွားရမယ်သူတစ်ပါးမသတ်ပဲနဲ့သူတစ်စီမခိုးပဲနဲ့အပဲသွားရဘာကြောင့်လဲဆိုပြင်းတာတော့ဒေါသတုဒ္ဒနေတောကာပရိဒီဝံဓမ္မလိုက်ပါလားဆိုလို့မရဘူးဗျာဒုက္ခဒေါသကအဝိဇ္ဇာရောအဲ့ဒါဒါပြန်ဆံလဲကူးသွားတယ်အဝိဇ္ဇာသိစရာဘယ်တရားလဲသိစရာဝိညာဏဆိုတာအပေပရိဒီဝိညာဉ်မဟုတ်ဘူးမရှိလို့ဖြစ်တယ်ဒါကပြောတာလို့မရှိပြန်လို့ဆိုတော့ပြောတာလည်းမရှိလိုက်တဲ့အခါကျတော့ပြောတာကသောမနတာနော်ဒုက္ခဝိညာဏဥပဝေနာဖြစ်ပြတဏှာဥပါဒကံဒါကဘဝကုပြီဓာတိတရာမရဏမရဘူးလားပြောတာကိုခင်ဗျားတို့မရှိမိတယ်ဆိုတော့အပေရောက်ပါရောက်ပါမရောက်ဘူးလားဒါကအလားစားပေါ်တာကိုလည်းခင်ဗျားတို့ကဖြစ်ပြလို့မရှိမိလို့ရှင်းပြန်တာမသိရအဝိဇ္ဇာသင်္ခါရလားသင်္ခါရဖြစ်ပြဟောအပေဝိညာဉ်လားဒါပြန်လျာစေပြောတာမရှိမိလားပြည့်တင်တာလားပြင်းတာမရှိမိလားအလားစားမရှိမိလားဒါဖြင့်တရားဓမ္မတို့ရှုမှသာလျှင်ပြိဿသမုပ္ပါပြတ်တယ်မရှိရင်ဖြင့်ဘောပါရဒါဖြင့်ပြောရင်ပါဝေလားပြင်းရင်အလားစားဖြင့်ဒုက္ခနာမှာဒီဆုံးမှုလှည့်ပြီးဖြစ်နေတော့လေဒုက္ခဒုက္ခဥပ္ပခာသောမနာကဒေါမနာကဘောင်ငါးခုပေါ့ဗျာအဲ့ဒါကြီးလက်ဖြစ်နေတာကိုတရားဓမ္မတွေကတတိယပညာနဲ့ကြည့်နေတာဝိပဿနာအလုပ်လို့မှတ်လိုက်ပါဝိပဿနာပါကျေးဇူးများတော့နေတော့ပရိစ္ဆေသမုပ္ပါပြတ်ခြင်းဖြစ်ခြင်းပရိစ္ဆေသမုပ္ပါပြတ်တော့နောက်ပရိစ္ဆေနေမှုဥဟုနာမှုသိမှုအပေကြမှုတွေအကုန်သိမှာပြင်းကြပြင်းပါဘုရားနိုင်ရင်လေဒီရင်တော့ပါ